ลาทําไมปังเพียบาลาโจเตยงายแย่ไอ้ยาธรรมจินาดูหาสุ่มผิดถั่วกว่าอยู่มาโตเยสัญจาดันตวินโจตวาทีเยเป็ดเต็งนี้นี่เมมายืนหมู่ฤเดจิตถั่วแต่จิตตูเปี่ยวโกชาณีสินโดมา ကလေးရွေးလဲလုံးမှာပဲလောကရဲ့ပြည့်ပြည့်ချက်တွေနဲ့မင်းနာသူရဲ့မိစေရဲ့တဲ့ဒုဗဝတိတ္တိကိုညွှန်ရှာမုန်းလေတော့သူရဲ့နန်းတော်နဲ့အညီနဲ့ဟင်းတွေနဲ့ပြည့်ထွက်တဲ့จิตသူမြောက်ကိုရှာနေစဉ်တော့မှာရှုံချရဲ့ပြုံး ချက်တွေရဲ့မင်းကျင်လာသူရဲ့မင်းစိတ်ရဲ့တဲ့ဒုဝတိတ္တိကိုယွန်ချမုန်းလေတော့သူရဲ့နန်းတော်နဲ့အမြင်နဲ့ရင်တွေပြည့်ထွက်တဲ့จิตသူရောက်ကိုရှာနေ